ဖိလစ်ပိုင်နိုင်ငံတနာဝန်မြို့မှာဒီနေ့မနက်ပိုင်းကအလန်တီအခမ်းအနားတစ်ခုမှာမြို့တော်ဝန်တို့ပြစ်သက်ခံခဲ့ရတယ်လို့ရဲတပ်ဖွဲ့ကပြောပါရယ်ဘတ်တန်ဂက်စ်ဘီနဲ့တနာဝန်မျိုးရဲ့မျိုးတော်ဝန်အန်တိုနီယိုကန်တူဟယ်လီလီဟာအစိုးရအရာရှိတွေရဲ့အပတ်စဉ်အလန်တင်အခမ်းအနားမှာနိုင်ငံတော်သချင်းတည်ဆိုနေစဉ်ရင်မတ်ကိုတနက်ထိမှန်ခဲ့ပြီးစစ်ရုံကိုအရောက်မနက် 8:45 မိနစ်မှာကွယ်လွန်သွားတာဖြစ်ပါတယ်။မစ္စတာဟယ်လီလီရဲ့ဘေးမှာရပ်နေခဲ့တဲ့ဒုတိယမျိုးတော်ဝန်ဂျိုဝန်နာဗီလာမော့ကတော့အခုဖြစ်စဉ်ကြောင့်တုံ့လုံးမိပြီးစိတ်မကောင်းလည်းဖြစ်ရတယ်လို့ပြစ်ခတ်မှုပြီးတဲ့နောက်အတန်လွင်ဌာနတစ်ခုကိုပြောခဲ့ပါတယ်။ပြစ်ခတ်မှုဖြစ်စဉ်နဲ့ပတ်သက်ပြီးဖိလစ်ပိုင်အမျိုးသားရဲတပ်ဖွဲ့ကတော့မျိုးတော်ဝန်ကိုတတ်သွားတဲ့သူဟာနိုင်ပါတအူးဖြစ်နိုင်ကြောင်းနဲ့တနက်သမားဟာမြို့တော်ခမ်းမရဲ့ယာယီအလန်တိုင်းအနီးမှာရှိတဲ့တစ်ပင်တပင်ကနေချိန်ပြီးပြစ်ခတ်ခဲ့ပုံရကြောင်းယူဆနေကြပါတယ်။အခင်းဖြစ်ပွားမှုကိုရယူထားတဲ့ဆိုရှယ်မီဒီယာပေါ်ကဗီဒီယိုထဲမှာတော့နိုင်ငံတော်တချင်းတည်ဆိုနေစဉ်တနက်ပြစ်တံတစ်ချက်ထွက်လာပြီးဝယုံသုံးကားနဲ့အော်ဟစ်နေကြတာကိုမြင်တွေ့ရပါတယ်။ဟယ်လီလီဟာမူရစ်ကုန်းသည်တွေကိုမြို့အနှံ့အပြစ်ပေးလှည့်လည်ပြတဲ့ဝက်ကော့ရှင်းဟန်ရေးပြမှုကိုဥဆောင်ပြုလုပ်ခဲ့မှုနဲ့နာမည်ကြီးလာခဲ့သူဖြစ်ပြီးမူရစ်နိုင်ငံရေးဒုတိယမြောက်လာဖြစ်တဲ့2016ခုနှစ်ဩဂုတ်လမှာရိုက်တာသတင်းဌာနနဲ့အင်တာဗျူးတစ်ခုအတွင်းသမရဒူတာတေးရဲ့လုပ်ငန်းစဉ်ကိုထောက်ခံကြောင်းဒါပေမဲ့မူရစ်ရာဇာတွေကိုအဓိကပြမှတ်ထားသင့်ပြီးအဲ့လိုမဟုတ်ရင်လူထောင်ပေါင်းများစွာအသက်ဆုံးရှုံးရမှာဖြစ်ကြောင်းပြောဆိုခဲ့သူဖြစ်ပါတယ်။